ရှိတော့ရဲ့စန္ဒာလဲလာကားလေးရပဲအစီအစဉ်လာပါပြီ Toyota Beta ကားတစ်စီးကဲမိုမော်တော်ဆိုင်ကယ်10စီး Oppo Phone လုံး30ရှေ့တမတ်သား50စုငွေကျပ်3,600စုရှိတော့ product တွေအပါအဝင်7,000ကျော်တန်ဖိုးတောင်းတော့အခုပဲအမည်မပုံတဲ့ဖုန်းနံပါတ်လိပ်စာရေးပြီးရှိတော့ပုံနဲ့ထည့်ဆက်လိုက်ရဝင်းညင်များနဲ့ကကုံချင်းပေါ့နော်တိုက်ကတော့ဒါ Legacy 7 Production ကဟိုထုတ်လုပ်ပြီးတာပေါ့နော်ဟိုဒီကားရဲ့ထူးခြားချက်ကတော့ဒါမလေးရှား Driver ရဲ့နောက်ပါဝင်တဲ့အဲဒီ Cameraman တွေနောက်ပြီးတော့ Stunt Crew တွေပေါ့နော်အဲ့ဒါတွေလည်းမလေးရှားတစ်ဖွဲ့လုံးပါပဲအဲ့လိုဆိုတော့ဟိုဂိုက်ချက်တွေလည်းစမ်းပါပါဟုတ်အဲ့ဒီနေ့ကတော့ကားအစီရံပေါ့နော်ဖြစ်ပါတယ်ကျွန်တော်တို့ဒီမှာလဲအဲ့လိုကားအစီရံဖြစ်တဲ့ဇင်းတွေရိုက်နေကြပါပဲအဲသူကတော့အဲ့လိုကားကိုကျွန်တော်တို့ထည့်လိုက်တယ်ပြီးတော့ကားကိုအဲ့လိုပလတ်တွေရောဘေးတောင်တွေရောအဲ့လိုလှိမ့်တာပေါ့နော်သူကတော့ကားတိုက်တဲ့အတွက်ဖြစ်သွားတဲ့အဲ့ပုံစံမျိုးလေးရိုက်တာတခါမှမရိုက်ဘူးတော့လန့်တာပေါ့ကျွန်တော်အဲ့လောက်မလန့်ပါဘူးဟိုကြီးကိုကင်းကြီးအဲ့လည်းရိုက်လဲပြီးလဲပြီးတော့သူလက်တွေတုံဒူးတွေလက်တုံတုံပြီးထွက်လာတယ်ပေါ့နော်ဟုတ်ကျမနဲ့ဆောင်ဝယ်ရတယ်ရုပ်ရှင်သွားကြည့်အောင်ရှင်ဆက်နောက်ဆက်မယ်ဆိုလို့ရှင်ကျမဒီချက်ဆက်ပြီးသိခံမှာမဟုတ်ဘူးဒီမျိုးနဲ့ရဲစခန်းဆိုတာလေကိုတို့ဝင်လိုက်ထွက်လိုက်ဝင်လိုက်ထွက်လိုက်နေရဲအိမ်နဲ့တော့တော်တော်ရင်းနေနေပြီအလုံးစုံဆွဲထားတဲ့ညဘောမနေ့ကျတော့လပိတ်နဲ့မုံတွေစားပြန်ထွက်လာတာရှင်ချစ်တယ်ဘလို့ထရီလာထဲမှာထပ်စားလို့ရှိရင်ဇကားကြည့်ရင်တော့ပို့ပြီးတော့စုံမှာပေါ့နော်ဟုတ်သူကအဲဒီဇကားထဲမှာတချို့ဆင်းလေးတွေတော်တော်ကြိုက်တာလေးကျွန်တော်ရှိတယ်ဒါပေမဲ့ထရီလာထဲမှာတော့မပဲထည့်မထည့်ဘူးပေါ့နော်အော်မဟုတ်အင်ဂျင်ပါတယ်သူကဟိုကတော့ဟိုပါပေါ့တေချာအဲလိုပြောရင်တော့ဝတ်တော့သဘောလားမသိပါဘူးအဆုတ်တော့မဆုတ်ဘူးဒါပေမဲ့ဝတ်တော့သဘောမျိုးပေါ့ဘာလို့ဆိုတော့အဲဒီအင်ဂျင်ပါလို့ပဲအဲပလက်လည်းလန်နိုင်ပေါ့အဲအင်ဂျင်တွေကစီလက်ကြံတွေပေါ့နော်ထွက်လာတာဟာအဲ့လိုမျိုးကြီးအဲ့ဒါကြောင့်အဲ့နောက်တော့မှဆက်လက်တောက်တဲ့သူတွေတောင်မှအဲ့လိုရှိလို့အတင်းတောင်မှအဲ့လိုပေါ့နော်အာဘူးတော်ဘူးတော်ဆိုပြီးတော့အဲ့လိုမျိုးတော့ဖြစ်သေးတယ်ဒါအမှုပညာလောကတဲ့ကိုဝင်လာခြင်းအတူတူလောက်ပဲသူကားစားရတဲ့အချိန်ကျွန်တော်ကားစားရတဲ့အချိန်ဒူလောက်ပဲဒါကျွန်တော်တို့ဟိုအရင်တည်းကဟိုစကားရေးတူရိုက်တယ်အတူတူမရိုက်ခင်ကလေးရတယ်ကျွန်တော်တို့ကအပြင်မှာတကောင်းအိမ်မှာပဲအိမ်ရောအိမ်မှာပဲစားနေအတူတောင်းရမ်းနေကြတာပေါ်တာလေးပေါ့နော်အဲလိုပဲအခုရိုက်ရမလို့မဆိုတော့လဲဒါကျွန်တော်တကယ်ရင်းနှောက်တန်တိုင်းမမြင်နေပေါ့နော်ဟိုတယောက်ဒူဝဲချက်တွေတယောက်ပြောပြရင်းနေပဲဒါဒီကောင်အကောင်းဆုံးဖြစ်အောင်ကျွန်တော်တကယ်ချင်းကြိုးစားတော့မှာပါဒီကတရေကလေးနော်တရေကမှမှဟိုဒါမလေးရှားပညာရှင်တွေလည်းဟိုတက်နိုင်ဆုံးကြိုးစားထားတယ်။ဒါကျွန်တော်လည်းအကောင်းဆုံးပြန်ကြိုးစားထားတယ်။ဇကားကတော့ကျွန်တော်ကိုယ်တိုင်လည်းကြည့်ဖို့ရင်ခုန်နေပါတယ်။ဟိုအကောင်းဆုံးဖြစ်မှာပါအားပေးပါလို့ပြောချင်ပါတယ်။